ဒီဗီဒီယိုမှာစာပြနေတဲ့မုတ်အစံလေးကတော့ VNN လာတယ် VNN plastic mode လို့ခေါ်ပါတယ်ရှင်သူပုံစံလေးကတော့ plastic နဲ့အရန်တူပြီးတော့ဝါလိုက်တဲ့ခါမှာတကြွတကြွနဲ့ဆိုတော့စာချင်းစရာအရန်ကောင်းတာမလို့တကယ်ရောစာကောင်းရလားဆိုတော့စမ်းစားကြည့်ပါမယ်โอเคအခုဆိုရင်မှာဒါပစ္စည်းလေးရောက်လာပြီဆိုတော့စဖောက်ပါမယ်ဒီ VNN plastic mode က VNN မှာနာမည်ကြီးတာအတော်ကြာပြီဆိုပေမဲ့လည်းဒီ time မှာတော့မရှိသေးဘူးပေါ့နော်အခုချိန်ခါမှာပဲဒီ time ကလူတွေက VNN ကမုတ်ကိုတဆင့်ပြက်ပြီးတော့ယူရောက်တာပဲဖြစ်ပါတယ်ရှင်ဒါကတော့ VNN ထုတ်ထားတဲ့မုတ် brand လေးပါပေါ့နော် time ကထုတ်ထားတာမဟုတ်ပါဘူးနော်သူရဲ့တစိမ့်မှာစာ VNN စာလေးနဲ့ပါပါတယ်ရှင်ဒါလေးကတော့သင်ကဒီ Valentine Day ချိန်မှာမလိုက်တဲ့အတွက်တို့ကဒီ sticker ရုပ်ရောချောကလက်ရောပါအပိုထည့်လာပေးတာပေါ့နော်အဲ့ဒါဆိုရင်ဖောက်လိုက်ပါမယ်ဒါလေးကတော့အထောက်ကြီးပေါ့နော်သူထက်ကြီးတဲ့ဆိုင်ရရှိပါသေးတယ်ရှင်သင်ကနှမျိုးမလိုက်တဲ့အထောက်လေးနဲ့ဘူးလေးနဲ့ရှင်ဒီကဘူးလေးကျတော့အလဲလဲလေးလှုပ်ထားပြီးတော့အထောက်ကျအပြပြလေးပေါ့နော်အဲ့ဒါဆိုရင်သင်တို့စပြီးတော့ဖောက်ကြည့်ပါမယ်ပေါ့နော်အထဲမှာဘယ်လိုမျိုးလေးဖြစ်နေမလဲဆိုတာအရသာအဖြစ်ကတော့သင်ကတုံညံကုန်းအရသာနဲ့ဘာဘီကျူးအရသာမာထားတော့ပေါ့နော်ဒီဘူးနဲ့ကကျတော့တုံညံကုန်းအနက်အနက်လေးရုတ်တရက်အနီကက်ရှူလိုက်တော့ဗောနော်နည်းနည်းလေးဟိုတာဖြစ်သွားတယ်အဲ့ဒါဆိုရင်စမ်းစားကြည့်ပါမယ်နော်သူစင်နဲ့အတူဝါမဲ့အတန်လေးစနာထောင်လိုက်ရအောင်နော်ဒီမဟုတ်စားမယ်ဆိုရင်ကောင်လေးတွေရှေ့မှာသွားပြီးတော့မစားပါနဲ့နော်။ဝါတဲ့အခါမှာအရင်ရုပ်ဆူလို့ပါရှင်။သူ့ရဲ့စားပုံတွေကလေအခုမှပဲသစင်တဘောပေါက်တော့ဗောနော်။ဒီ plastic ကအရင်ကိုကျွတ်နေတဲ့အချိန်မှာဗောနော်။ဒီဘယ်လိုမျိုး plastic ရာဆိုတာစားလို့ရတဲ့ plastic တော့အထင်မှားပါနဲ့နော်။ဒါကလူကြီးကလေးအကုန်စားလို့ရပါတယ်ရှင်။ तू က VNN စံပြားလေးနဲ့လှုပ်ထားတဲ့ဟာပဲဆိုတော့နော်။အဲ့ဒါပါဇက်တော်မအရင်ငုံလိုက် तू ကပျော်ပြီးတော့ပျော့ဣွားတဲ့အခါကျမှဝါပေါ့အဲ့လိုမျိုးလေးဆိုပို့ပြီးတော့စားကောင်းတယ်။ဒါလေးကတော့အထုပ်လေးနဲ့ပြန်စားပြမယ်နော်။အထုပ်လေးကြတော့ तू ကအပြပြဒါ plastic အရွက်လေးနဲ့ပို့တော့တူသေးတယ်ဗောနော်။စားရတာတော့အရန်ခတ်တယ်ပြားနေတယ်ဆိုတော့လေပါဇက်နဲ့ကမဆန့်အဲ့ဒါကိုတစင်ကနည်းနည်းလေးခက်လလုံးလေးလှုပ်လိုက်မယ်။အဲ့ဒါဆိုရင်ပါဇက်တော်မခဏထည့်ပြီးတော့ခဏလေးငုံထားလိုက်အဲ့ဒီခါကျရင်သူ့ရဲ့ plastic ဒီစံပြားလေးကပျော့သွားပြီးတော့ဝါလိုက်ရင်အရန်စားကောင်းတယ်ရှင်။အခုတစင်ဝယ်တဲ့ဆိုင်မှာဆိုရင်ဒီ plastic mold VNN plastic mold တွေကဗောနော်၃မျိုးရှိပါတယ်ရှင်။အပြားရဲ့အလက်ရဲ့ပြရနဲ့အမောမွားဗောနော်ခြေထားတဲ့ဟာလေးရှိတယ်ရှင်။အဲ့ဒီခြေထားတဲ့ဟာကျတော့တစင်တိုက်ပြီးတော့မစားချင်ဘူးဗောနော်အဲ့ဒါကြောင့်မို့ဒီ၄မျိုးပဲမာလိုက်တယ်။อ๋อตุยอ่ะตันเลยวาป่ะมั้ยตัวบลูไม่เปล่ามั้ยบะซ่าละมาแท้จริงวาแล้วไม่อ่ะงงได้มั้ยงงแล้วงงเยอะมากเปล่าป่ะละอะคันมาวาสักครั้งอ่ะดาเนี่ยปูซ่าละลอยอ่ะดาเนี่ยจะเปียๆซ่าละครับบะซ่าละจะเปียลงแท้รู้มั้ยอ่ะไอ้ขาจะรู้จะรู้ไม่รู้怎么了嘛就了就要了我的了。啊。看到的一表好不知道了吗嗯。哎呀咋搞的然后冬阳宫哎呀咋然后 BBQ 哎呀咋。这个 plastic 了没有吧这个 plastic 了没有吧然后表面说 VNN 拉的哈不呢ဒီအနံကဘယ်လိုမျိုးပြောမလဲစံပြားလေးလားစံပြား6လေးလားအဲ့လိုမျိုးဒီထိုင်းကခေါ်တာကြတော့ဗီယက်နာမ်ပန်ဗီယက်နာမ်ပေါ့နော်တချို့ကြတော့ဖန်ဗီယက်နာမ်အဲ့လိုမျိုးခေါ်ကြတယ်ထိုင်းကြတော့အခေါ်ပေါ်ကတော့မတူပေါ့နော်ဘယ်လိုပြောမလဲကိုရီးယားမှာလို့ခေါ်တာကြဗီယက်နမ်ဆိုဗီယက်နမ်ပဲဒါမှထိုင်းကြတော့ခေါ်တာကြတော့ဗီယက်နမ်အဲ့လိုမျိုးပါဗီယက်နမ်ดาวเป็งเวียดนามบ่ดาวโอ้ดิโลမျိုးดาแล้วหมုတ်ทุกข์เว้ยผิดว่ะดาก็ตรุเดต้าบักก็ถั่วแต่หมုတ်บ่เนาะเวียดนามก็ถั่วแต่เดต้าถั่วแต่หมုတ်ดาก็ลูจี้คลีกะลงซาลุยาเลยบ่อันเดียมันไม่ชื่อบ่เนาะดาก็ดีบ่รู้ไม่ว่ามั้ยสั่นปลาเล้โลမျိုးบ่เนาะดาเนี่ยแต่ผิดเลยแล้วดีอปยาโหไอ้โลမျိုးโหผัดทอดไล่ตัวโลမျိုးไล่ได้แล้วชื่อแกပြန်လာချက်ဥလေးနဲ့ပြန်ပြီးတော့ပေါ့နော်ဗီယက်နမ်ပီဇာဆိုပြီးတော့အဲ့လိုမပြန်လောက်စားတဲ့လူတို့ရှိလားဒါတော့အခုမှအရန်နာမည်ကြည့်ပြီးအစ်စ်ထွက်ထားတဲ့ဒီဟိုလာပေါ့ဘယ်လိုပြောမလဲဗီယက်နမ်မဟုတ်ပေါ့နော်ဒီမှာသူ့ရဲ့နာမည်ကဒီမှာဗီယက်နမ်စာနဲ့ပဲပါတယ်ကိုတော့ဖတ်မတတ်ဘူးပေါ့နော်ဗီယက်နမ်စာနဲ့ဒါဗီယက်နမ်ကလာတဲ့မဟုတ်ပဲဖြစ်ပါတယ်အဲ့ဒါကိုမှစားလိုက်တာဒါတော့တစင်ဝဲတာကတဘူးဘူးအားဈေးတော့တယ်ဒါကတဘူးကို80ကျော်ပေးရတယ်ဒါကြတော့တထုပ်ကို100ကျော်ပေးရတယ်သူကအထုပ်အသေးအလက်အစိုက်ဆုံးရှိတယ်ဗောနော်ဒါကမှတစင်ကဒီလိုမျိုးယူလိုက်တာစားချင်တာမှမရှာနေတာကြာပြီရှာနေတာကြာပြီအခုမှပဲတစင်ကတော့ TikTok ကနေပဲမာလိုက်ဗောနော်
จะต้องมาใหม่ไปเสียยาวแล้วเนี่ยอันนี้ส่วนในยาตัวยาสุดยาวตัวอารมณ์เนาะสาวเก่าเรามาสัวอารมณ์แบบเจ้าเฉียนจีเนี่ยแบบซาซาบารมีแบบซาซาบ่สาวรู้เราก่อนได้ไหมโอ้โหเป็นเสียดมาซาปูซาเมียบ่เนาะเรื่องมันแค่ก็จุ๊ยยาวแต่เนี่ยซาเรามาอิ่วมาเพียงมึงกูละกูละกูละพวกภาษาอะไรดีภาษาอะไรเนี่ยไปทีนี้อะเราทีนี้พวกเราเมาสั่งแบบยาเลยวะเนาะมาเรียนนั้นหลานเมาว่าอ๋อทีนี้มาจ้าเราสาสั่งเลยเลยวะเนาะสาบยาบาเปล่าได้ตัวด้วยด่าเราเรียนนั้นเมาเวียนน่ะพลาสติกหม้อวะเนาะตัวเราที่หม้อนําเมจ้ะเราพลาสติกหม้อโหลบะขอเลยพลาสติกหม้อဆိုပြီးတော့พลาสติกမဟုတ်ဘောเนาะစားလို့ရတဲ့ဒီစားလို့ရတဲ့အမျိုးစားဘောพลาสติกနဲ့လောက်တာတော့မဟုတ်ဘောเนาะဂျာလူကြီးကလေးအကုန်စားလို့ရတယ်သူရအရသာဆိုရင်ပစင်ဟိုဒါထဲမှာဆိုရင် cheese အရသာတွေရောရှိတယ်နောက်တခြားတို့ခေါ်တဲ့အရသာဘောเนาะရှိသေးတယ်တခြားပစင်ကအဲ့ဒါတွေစားမတက်မှာဆိုလို့ဒီ barbecue အရသာနဲ့ဒီต้มยำกุ้งအရသာနဲ့ပဲကိုကယူလာထားတော့ဘောเนาะသာတော့စားဖို့ကကုံတော့မကုံသေးဘောเนาะကြကြမတစ်ခါစားဖြစ်မှတိလားသူရဲ့အရသာလေးကဟိုနည်းနည်းလေးစားရင်တော့နည်းနည်းပလဲတယ်အောက်မှာစားရတယ်ဒါပေမဲ့စားလို့တော့ကောင်းတယ်မာစားကြည့်ကြနော်မာစားကြည့်ကြဆိုတော့တစ်စရာဘယ်မှာဆို TikTok ပဲမှာတယ်ဘောเนาะအဲ့ဒီကနေတော့အရှာမှာကြည့်ပေါ့ဒါကိုဟိုဒါခနုံဖတ်တာပဲဗီယက်နမ်ဖတ်တစ်လို့အဲ့လိုမျိုးခေါ်တော့ဘောเนาะโอเคဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲတစ်စရာဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးအထူးပဲကျေးဇူးတင်ပါတယ်ရှင်နောက်วิดีโอเนี่ยจ้ามาပဲတစဉ်ကဘယ်လိုမျိုးစားစရာအဆန်လေးတွေစားပြမလဲဆိုတာကိုကြည့်ရှုအပြကြပါအောင်เนาะအားလုံးနှုတ်ဆက်ပါတယ်အားလုံးပဲတတ